ကိုပဲကလာမှာကျွန်တော်တို့ဆန်စပါးတမားတွေကဘာလို့ပြောမလဲလို့တမားခက်ခဲလေကြုံရတယ်လို့တမားဆိုတာအခုလောဆယ်ကျွန်တော်တို့ live ခေါ်ကျင်တယ်ခေါ်လို့မရဘူးလို့တမားခလည်းလူချင်းသွားပုဆန်လည်းသူတို့ကနေစားကလည်းဈေးများတယ်လေနေစားကဒီနေ့တောင်းကြောပေးရတယ်အောက်တော့ငွေကြီးကြီးကကျွန်တော်တို့ခက်ခဲတောဖြစ်သွားတော့ဗောဆန်စက်တမားတွေတူပ်။သုံးစံစျေးကွက်အနေနဲ့ကကြာတော့ကျွန်တော်တို့ဒီ မော်လမြိုင်ပြင်ပေါ့နော်အများဆုံးတွားကြရတော့မော်လမြိုင်ဖောက်တဲ့ဆိုင်တွေပေါ့အပြင်နေသားတော့တော့ဘိတ်ဘက်ကိုတစ်ခါလေးတွားရတော့ရှိတယ်ပေါ့ကားတွေနဲ့ပေါ့နော်ကိုဗစ်ကာလနဲ့အခုကာလနဲ့ပြောရရင်ကိုဗစ်ကာလကတော့ဘယ်မှတွားလာလို့အဆင်မပြေတော့ဇီဝရီတော့အလုံးကျက်တွေတော့ပေါ့နော်အဲဆိုတော့ဒီမှာရွာမှာစားဘူးဟိုရွာလူတွေဆန်ລະဝဲစားသမားတွေစားဘူးတော့ပဲကျက်ရတဲ့ပုံလို့ရှိတယ်ကိုဗစ်မတန်ခင်ရင်အရင်နေ့ကဆိုလို့ရှိရင်တော့လုပ်ငန်းကတော်တော်ဖြစ်တာပါပဲဟို ဒီရမ်းလူဆက်လဲရတဲ့ပိုင်နေရှိရော။ကိုကွေကလာမရောဆက်ကညီဟာရနေမှာခါတော့လဲရတဲ့ပိုင်နေရှိတယ်။အခါကျန်တပတ်လောက်နေမှာခါတော့လဲရတဲ့ပိုင်နေပတ်တာစဘာကျွန်တော်အဝေစဘာတွေအကုန်ဝပြီးတော့နောက်ပိုင်းပေါ့နော်။ဟိုယူနေဆိုရင်တည်းမှာစဘာတွေဝေရတဲ့အရင်နေစဘာတွေဝေရတဲ့စဘာတွေရှိတယ်ဆိုလို့ရှိရင်တော့လူလုံးလူရက်ခါကောက်လဲရပေါ့။အဲ့စမှာဆံဝဲများရဲ့များသလိုကိုဘစ်ကလာမရောရောင်းဝဲတော့တော်တော်အေးရောပေါ့။ ကိုပဲနာနေချင်မရမှာကျွန်တော်အဆောင်မြင်းလည်းက6ရက်ကြာရပါတော့နော်ကျွန်တော်မကြအောင်မကြအောင်ဆိုတာဘယ်စနဲ့နဲ့သူတို့ပေးလဲတော့မသိဘူးတင်လာတော့ကျွန်တော်တို့အရင်အရင်ဆုံးတင်ကြတာပေါ့တင်ကြတော့ကျွန်တော်တို့မောင်မြတ်မဟိုအပေါက်ဆာဆုံးကြီးရရောမှာလေတင်လာနေပါသူတို့ပေးတယ်ပုံစံလည်းဘလို့တော့ရတာဘာညာပေါ့ရောက်လာတယ်ဘာလေးဟိုအပေါ်မြေကိုကြီးတယ်မှာကျွန်တော်တို့အလုံးတင်ကြတာပဲမွန်ပြင်းနေမှာပဲ7 7နှစ်လုံးလာတာပဲကြာတယ်73လုံးလား7လုံးလားဆန်ဆက်ပါနော်ဒါဒီပြင် channel อือดุริยาอะตลุชาไปมะรู้ပြောတော့ဗောလေခုချိန်ဒီတော့ဗာမတ်တာကြာသိ35เส้นใหม่อ่ะကျွန်တော်တို့แจပို့อ่ะဆန်잿တွေပြည့်ပြင်ပြောင်းလဲရမ်းနေဒါဆီတယ်ဘယ်လိုပြောင်းလဲရမှာဆိုရင်ဥက္ကမာတရုတ်ကဆန်잿တွေတရုတ်ส่งတွေพ่อส่งတွေဝင်တယ်ကျွန်တော်တို့ကတရုတ်ကสั่งเปลี่ยนอยู่တဲ့ခါကျတော့ไอ้ဒီส่งတွေနဲ့ไอ้ဒီ잿တွေနဲ့ quality မมีရင်တို့อ่ะไม่อยู่เราต้องสั่งမျိုးဈေးคว่ําเลยเราต้องมาย่อတော့ဗောเนาะ เอาตรูส่งเนเน่ใจดอกสันอทาขันในปายป่าเลยผงนี่เหม่งนี่สินน่ะบ่เราตนเราสิเอาส่งจ้ะเราเนเน่ผงนี่พวยนี่ไม่สินในปายนี่เน่ป่าတော့เนาะอทามะขันในปายนี่กว่าเลยแต่จังโมไอ้ตรูส่งนี่ตะยอบเสร็จนี่ปิสินี่เช่บ่ก็เลยตนเราบ่งวยจีบ่พี่ส่งในปายนี่ม้ายอ่ะบ่เนาะตนเราอีนน่ะบ่เลยสันเสร็จตะมาฤอะมะสุตนเรานี่มาซีบัวยึกก็เลยสันเสร็จตะมาฤเบยม้ายแหละเลย ကျွန်တော်ကဆက်သမားတွေကိုဈေးငွေတွေထုတ်ပေးသေးတယ်။ကုန်ကြမ်းတို့လာမလို့အာကောင်းအောင်။အဲ့တော့ကျွန်တော်တို့ကငွေကမလဲဘူးဖြစ်တယ်။စီတဲ့ငွေနဲ့ပဲလောက်တော့ဆိုတော့ဆန်ကဟိုမှာပြလိုက်ပြင်းပစံမလဲဘူးမထွက်လာဘူး။ဒီမှာစဘာကပြန်ဝယ်ရအောင်မ။ဟောဆက်ရုံမှလည်းထားရအောင်မဆိုတော့ပစံ300လောက်ခွဲပြီးတော့300လောက်ဆိုတော့ငွေတီးတအားနေလို့ချင်းကျွန်တော်တို့ဒီမှာအလုံမဖြစ်ဘူးပေါ့။လောက်ရမှာတော့သိတယ်ပေါ့။တရုတ်စုံပါဆက်မျိုးစားထိုက်ရင်ဆန်ကဘယ်လိုထွက်ရအောင်မလဲ။ ပိုလို့ဆုံကဘလိုပိုလို့စာတဲ့ရန်စာသွားဘုဘလိုကဟာတနောသိတော့ဗောဒါမဲ့အဲ့ဒီစက်တွေဝယ်ဖို့ကကျွန်တော်တို့ဆီမှာငွေကြီးချင်းအနေရင်စက်သမားတိုင်းကဒီစက်ကိုမွေ၃နိုင်အောင်ဖြစ်တယ်အဲ့ဒါကြောင့်ကိုရတီရယ်ကျွန်တော်တို့ဆန်တဲ့မမမိဘူးပြုတ်နှုတ်ဘလိုမှမမိနိုင်အောင်ဗောဒီကနိုင်ငံတော်စူဟာငွေကြီးထောက်ပ့မယ်အဲ့ဒီနိပညာတွေပေးနိုင်မှာဆိုလို့ရှိရင်တော့ဆန်စက်သမားတွေအများဆုံးသူတို့စက်တွေသူတို့မြင့်နေတော့မလဲမမြင့်ကျွန်တော်တို့ဆန်ရောင်းမရဘူးဈေးွက်ထဲတိုးဝင်ဗောအဲ့ဒါကြောင့်စက်တွေကိုအစင်းမြင့်ဘုက ဒီကအရေးကြီးတာကတော့ငွေကြေးပိုင်းပေါ့ကျွန်တော်တို့လို့အပ်တော့ဆက်သမားများစုဒါကျွန်တော်တရားရမှာဟုတ်တနင်္ဂနွေနေ့ဆက်သမားတွေလည်းဒီလိုပဲလိုအပ်လို့ကျွန်တော်ထင်တယ်လေ